2020ခုပွဲမှာတိုင်းသားပါတီတွေအနိုင်ရမှုပိုလာမယ်ဆိုတာကတော့နိုင်ငံရေးလိလာသူအများပြခံမှန်းထားချက်ဖြစ်ပါတယ်။ဒါပေမဲ့တိုင်းသားပါတီတွေဟာ29ရာခိုင်နှုန်းအထိတောင်အနိုင်ရလောက်တယ်လို့ပြည်ရင်းသူတေသနာအဖွဲ့တစ်ခုဖြစ်တဲ့တကောင်းနိုင်ငံရေးလိလာမှုအဖွဲ့ကထုတ်ပြန်လိုက်ပါတယ်။ပြည်ထောင်စုလွှတ်တော်အတွက်ရွေးချယ်တင်မြှောက်ခွင့်ရှိတဲ့ကိုယ်စားလှယ်တွေက29ရာခိုင်နှုန်းဖြစ်တဲ့အမှတ်နေရာ134နေရာအထိနိုင်ခြေရှိတာကိုမျှော်လင့်လို့ရတယ်ဆိုတဲ့အကြောင်းတကောင်းရဲ့ဇူလိုင်လ10ရက်နေ့ထုတ်2020ခုနှစ်အထွေထွေရွေးကောက်ပွဲနဲ့တိုင်းသားနိုင်ငံရေးပါတီများလိလာချက်စာအုပ်မှာဖော်ပြထားပါဗျ။ပြည်နယ်တွေမှာအခြေစိုက်ပြီးသက်ဆိုင်ရာလူမျိုးစုအလိုက်ကိုစားပြုတဲ့ရွေးကောက်ပွဲတွေမှာဝင်ရောက်ရှိမြိုင်မှုအတွက်ဖွဲ့စည်းထားတဲ့ပါတီတွေကိုတိုင်းသားပါတီတွေလို့သတ်မှတ်ပါဗျ။လူနည်းစုတိုင်းသားနိုင်ငံရေးပါတီတွေကြားထဲမှာပေါင်းစည်းမှုတွေကျွန်တော်တို့တွေ့လာရတယ်။ကချင်ပါတီတွေပေါင်းတယ်၊ကယားပါတီတွေပေါင်းတယ်၊ကရင်ပါတီပေါင်းတယ်၊ပြီးတော့ချင်းပါတီပေါင်းတယ်၊မွန်ပါတီပေါင်းတယ်၊နောက်ဆုံးဝါပါတီပေါင်းတယ်ပေါ့။အဲ့ဒီပေါင်းစည်းမှုတွေကျွန်တော်တို့တွေ့လာရတယ်။အဲ့တော့အဲ့ဒီပေါင်းစည်းမှုတွေနဲ့အတူတူစဉ်းစားချက်တစ်ချက်ပေါ်လာတယ်။အဲ့ဒါဘာလဲဆိုတော့လာမယ့်2020ထူထူရွေးကောက်ပွဲမှာတော့တိုင်းရင်းသားလူနည်းစုတိုင်းရင်းသားနိုင်ငံရေးပါတီတွေအခြေအနေကောင်းနိုင်တယ်။ပြီးခဲ့တဲ့ရွေးကောက်ပွဲတွေထက်ဆိုင်ပိုပြီးအခြေအနေကောင်းနိုင်တယ်။တချို့ဆိုရင်လူနည်းစုတိုင်းရင်းသားနိုင်ငံရေးပါတီတွေရဲ့အချိန်လို့တောင်မှပြောကြရတယ်ပေါ့။တိုင်းရင်းသားပါတီတွေအနိုင်ရနိုင်တဲ့နေရာတွေလို့ဆိုတာမှာလက်ရှိအနေအထားမှာကို solid ဖြစ်တယ်လို့ပြောရမယ်။တကောင်းအဖွဲ့အသုံးလုံးအရအလားအလာကောင်းတဲ့နေရာက59နေရာရှိနေပြီးထပ်ပြီးကြိုးစားမယ်ဆိုရင်အမှတ်နေရာ134နေရာရသွားမယ်လို့ပြောပါရယ်အလားအလာကောင်းတဲ့နေရာတွေဆိုတာဟာ2015ရွေးကောက်ပွဲမှာအနိုင်ရရှိခဲ့ပြီးမဲရရှိခဲ့တဲ့အနေထားရဖြစ်စေမဲဆန္ဒနယ်ရဲ့အနေထားရဖြစ်စေလူကြီးအနေထားရဖြစ်စေလက်ရှိနိုင်ငံရေးအနေထားတွေရဖြစ်စေအားကောင်းတဲ့နေရာတွေလို့ဆိုပါရယ်ပြည်နယ်အဖြစ်ကချင်ချင်းမော်ရခိုင်ရှမ်းတို့ကိုညွှန်တာဖြစ်ပါရယ်မြော်လင့်နိုင်တဲ့မဲဆန္ဒနယ်တွေဆိုတာကတော့2015ရွေးကောက်ပွဲမှာအနိုင်ရပါတီနဲ့မဲကွာချောင်းမှုတိတ်မရှိတဲ့နေရာတွေနဲ့ချုံနေခဲ့ပေမဲ့တခြားသောတိုင်းရင်းသားပါတီတွေနဲ့ပေါင်းစည်းမယ်ဆိုရင်အနိုင်ရနိုင်တဲ့နေရာတွေကိုစားပြုတိုင်းရင်းသားတွေနေထိုင်မှုများတဲ့နေရာတွေကိုဆိုလိုတာလို့တကောင်းကပြောပါဗျ။လူနည်းစုတိုင်းရင်းသားနိုင်ငံရေးပါတီတွေအနေနဲ့ဒုနဲ့ဒေနဲ့နိုင်ငံရေးအင်အားစုတစ်ခုဖြစ်လာဖို့အရေးကြီးတယ်လို့ကျွန်တော်တို့မြင်တယ်။အဲ့ဒါမှသာလေဒီဘက်မှာရှိနေတဲ့ပြည်မမှာခြေဆိုင်နေတဲ့ကျွန်တော်နိုင်ငံရေးအင်အားစုတွေနဲ့သူတို့ကြားထဲမှာဆွေးနွေးညှိနှိုင်းမှုတွေကောင်းကောင်းမွန်မွန်ဖြစ်နိုင်မယ်လုပ်နိုင်မယ်တစ်ဖက်နဲ့တစ်ဖက်အားနဲ့အင်းနဲ့တေချာပြောနိုင်မယ်လို့ကျွန်တော်တို့မြင်တယ်တကယ်လို့သာအဲ့လိုမျိုးမရှိဘူးခုလိုမျိုးအစိတ်စိတ်ပေါ်မှာထပ်ပြီးကွဲနေမယ်ဆိုရင်ဒီပြဿနာပိုပြီးတော့ရှည်ကြသွားနိုင်တယ်လားလားရှိတယ်နောက်တစ်ချက်ကကြတော့လူများစုတွေကပဲအမြဲတမ်းအသာရနေတဲ့အလားအလာဖြစ်လာနိုင်တယ်ပေါ့အဲကျွန်တော်တို့ကတော့အဲ့ဒါလေးကိုဟိုတွက်ဆမိတယ်လက်ရှိမှာပေါင်းစည်းထားတဲ့တိုင်းသားပါတီ6ခုရှိပြီးကချင်၊ကယား၊ကရင်ချင်း၊မွန်ဝါလူမျိုးတွေမှာရှိပါတယ်။လက်ရှိမှာတော့နိုင်ငံရေးပါတီစုစုပေါင်း68ပါတီရှိပြီးလူနည်းစုတိုင်းသားနိုင်ငံရေးပါတီက48ပါတီရှိနေတယ်လို့တကောင်းဖွဲ့ကဆိုပါတယ်။တိုင်းရင်းသားနိုင်ငံရေးပါတီတွေဟာ2010ရွေးကောက်ပွဲမှာပြည်ထောင်စုလွှတ်တော်အတွင်းစုစုပေါင်းအမတ်နေရာ80ရရှိခဲ့ပြီး2015ရွေးကောက်ပွဲမှာတော့အမတ်နေရာ59နေရာပဲရခဲ့ပါတယ်။တကောင်းကဟောကိန်းထုတ်သလိုသာအားလုံးဖြစ်လာခဲ့ရင်တိုင်းသားပါတီတွေအတွက်နှစ်ဆကျော်တိုးလာမယ့်အနေထားပါပဲ။